စင်နီဂေါတင်းစီကနေဖလားရုပ်သိမ်းပြီးမော်ရိုကိုတင်းကိုပေးရလိုက်တဲ့အီကွန်ရှုပ်တော်ပုံအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ GB1 ဘောလုံး channel လေးကနေအားလုံးကိုပြန်လည်ကြိုဆိုပါတယ်အာဖရိကဘောလုံးအဖွဲ့ချုပ် CFR 2025အာဖရိကဖလားအီကွန်ဘောလုံးဝဲရလက်ကိုအားတင်းပွဲအလဲပြောင်းနေတူပြောင်းလဲသတ်မှတ်လိုက်ပြီးစင်နီဂေါတင်းစီကနေချန်ပီယံဆုဖလားကိုရုပ်သိမ်းပြီးအင်ရှင်မော်ရိုကိုတင်းကိုလွှဲပြောင်းပေးရလိုက်ပါတယ်ဒီဆုံးဖြတ်ချက်2016ခုနှစ်ဇန်နဝါရီလ17ရက်နေ့ကစားခဲ့တဲ့ဘောလုံးပွဲအပြီး2လအကြာမတ်လ19ရက်နေ့မှာထွက်ပေါ်လာခဲ့တာပါCF ရဲ့ UCAN ဘုတ်ပွဲကစင်နီဂေါတင်းဟာအချိန်ပိုတွင်းပြုလုပ်ခဲ့တဲ့ပြုမှုတွေကြောင့်ပွဲကိုအရှုံးပေးခဲ့တယ်လို့ဆုံးဖြတ်ခဲ့ပြီးမော်ရိုကိုတင်းကို3ဂိုးမရှိနဲ့နိုင်ပေးလိုက်တာဖြစ်ပါတယ်။တကယ်တော့အဲ့ဘိုလိုပွဲဟာကွင်းထဲမှာတင်တော်တော်လေးကိုအငင်းပွားစရာတွေဖြစ်ခဲ့တာပါ။စင်နီဂေါကအချိန်ပေါ်မှာတကိုးနိုင်နေချိန်ပွဲပြီးကန်ဒီမှာဒိုင်လိုကြီးကမော်ရိုကိုတင်းကိုပန်နေပေးခဲ့ပါတယ်။အဲ့ပေါ်မှာစင်နီဂေါကစားသမားတွေနဲ့နီးပြတွေကမချေမနှက်ဖြစ်ပြီးကွင်းထဲကနေခက်တာထွက်ခွာပြီးဆန္ဒပြခဲ့ကြပါတယ်။15မိနစ်လောက်တင်းမာမှုတွေဖြစ်ပွားပြီးနောက်မှာတော့စင်နီဂေါအသင်းဟာကွင်းထဲကိုပြန်လည်ပါဝင်လာခဲ့ပါတယ်။မော်ရိုကိုတင်းဟာပနတီလွဲချော်ခဲ့သလိုစင်နီဂေါအသင်းကလည်းတကိုးတာနဲ့ရလက်ထိန်းနိုင်ခဲ့တာကြောင့်ကွင်းထဲမှာတင်ချန်ပီယံဆုကိုကင်မြောင်းခွင့်ရခဲ့ပြီးအိမ်ပြန်ရောက်တဲ့အထိအောင်ပွဲခံခဲ့ကြတာပါ။ဒါပေမဲ့မော်ရိုကိုဘောလုံးဖွဲ့ချုပ်ကစင်နီဂေါအသင်းရဲ့ကွင်းထဲကထွက်ခွာခဲ့လို့ရဟာပြန်ပွဲစည်းကမ်းတွေကိုချိုးဖောက်တာဖြစ်လို့ယူကန်ဝင်ခဲ့ပါတယ်။ CF ကအေကွန်ရဲ့စီမီအပိုင်း84ကိုအသုံးပြုပြီးစင်နီဂေါအသင်းကိုရှုံးပြင်းသတ်မှတ်ပြီးမော်ရိုကိုအသင်းကိုချန်ပီယံဖြစ်ကြေညာလိုက်တာပဲဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ကြောင့်မော်ရိုကိုအသင်းဟာ1986ခုနှစ်နောက်ပိုင်းသူတို့ရဲ့ပထမဆုံးအာဖရိကနိုင်ငံများဖလားကိုချန်ပီယံဆုကိုရရှိသွားခဲ့ပါတယ်။ဒါအာဖရိကဘောလုံးသမိုင်းမှာကွင်းထဲမှာရှုံးခဲ့ပေမဲ့ရုံးခန်းထဲမှာတော့ပြန်နိုင်ပြီးချန်ပီယံဖြစ်သွားတဲ့ပထမဆုံးအကြိမ်လည်းဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ပေါ်စင်နီဂေါဘက်ကတော့ရှယ်ရဆရာလိုတုံ့ပြန်လိုက်ပြီးဖလားကိုလည်းပြန်မပေးပဲထပ်မံယူကန်ဝင်မှုပြင်ဆင်နေပါတယ်။ပရိသတ်တွေကလည်းတကယ်လို့အပြစ်ပေးခြင်းပွဲကစားတဲ့နေ့မှာဘာလို့အရှုံးမပေးခဲ့ရလဲဆိုပြီးတော့ဝေဖန်နေကြပါတယ်။မော်ရိုကိုပရိသတ်တွေကတော့သူတို့ရဲ့သမိုင်းဝင်အောင်ပွဲကိုပျော်ရွှင်စွာဆင်နွှဲနေကြပါတယ်။ဒီဖြစ်ဟာအာဖရိကဘောလုံးလောကရဲ့စီကံပိုင်းနဲ့ဒိုင်လိုကြီးဆုံးဖြတ်ချက်တွေပေါ်မိကုန်းထုတ်စရာဖြစ်လာစေခဲ့ပါတယ်။ပွဲပြီးသွားပြီးအောင်ပွဲခံပြီးမှရလက်တွေပြောင်းလဲသွားနိုင်နေဆိုတဲ့ဒီဖြစ်ရပ်ကတော့ဘောလုံးလောကအတွက်တကယ်ကိုထိတ်လန့်စရာအခြေအနေတစ်ခုပါပဲ။ဒီကိစ္စပေါ်စင်နီဂေါတင်းကောင်းဆောင်ဆာရီယိုမာနီကလည်းပြင်းထန်ဝေဖန်သွားခဲ့ပါတယ်။အခုဖြစ်ပျက်နေတာတွေကတော်လေးကိုလွန်လာပါပြီ။ဒါဟာကျွန်တော်တို့တိုက်ပွဲဝင်နေတဲ့ဘောလုံးလောကမဟုတ်သလိုကျွန်တော်တို့ယုံကြည်တဲ့အာဖရိကလည်းမဟုတ်ပါဘူး။ကျွန်တော်တို့ရဲ့အားကစားလောကထဲမှာအဂတိလိုက်စားမှုတွေကရန်ကုန်များပြားနေပါတယ်။ဒါတိုင်လုံးမှာရှိတဲ့တန်းပေါင်းများစွာသောပရိသတ်တွေရဲ့စိတ်အားထက်သန်မှုကိုတက်ပြတ်နေတာပါပဲ။ကစားမတွေကကွင်းထဲမှာအရာအလုံးကိုပေါ်ပြီးပေးဆက်ကစားနေကြပေမဲ့ကွင်းမြေပါကဆုံးဖြတ်ချက်တွေကသာပွဲစဉ်ရလက်တင်နဲ့ဆိုဗလာတွေကိုဆုံးဖြတ်ပေးနေတာဖြစ်ပါတယ်။ကျွန်တော်စင်နီဂေါအတွက်တင်မကောက်ပဲအာဖရိကဘောလုံးလောကတစ်ခုလုံးအတွက်ပါတော်တော်လေးစိတ်ပြတ်မိပါတယ်။ကျွန်တော်တို့ကဒီတက်မကပိုကောင်းတဲ့အခြေအနေနဲ့ထိုက်တန်ပါတယ်။ပရိသတ်တွေအနေနဲ့မျှတမှုပင်လင်းမြင့်တောင်မှုနဲ့လေးစားမှုတွေရရှိဖို့ထိုက်တန်ပါတယ်လို့မာရီကသူ့ဆိုရှယ်မီဒီယာစာမျက်နှာမှာထုတ်ပြန်သွားခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးနောက်ဆက်တွဲမှာဘယ်လိုတွေဆက်ပြီးတော့ဖြစ်လာမလဲဆိုတာကိုတော့ဆက်လက်စောင့်ကြည့်သွားရအောင်ပါဖြစ်ပါတယ်။ဒီနေ့တင်ဆက်မှုကတော့ပါပဲ။နောက်ဆုံးရအားကစားသတင်းတွေအပြောင်းရွှေ့သတင်းတွေပွဲကြိုပွဲပြီးသုံးသက်ချက်တွေအပြင်စိတ်ဝင်စားဖွယ်ရာအကြောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့်ကျွန်တော်ရဲ့ GB1 ဘောလုံး channel လေးကို like and follow လုပ်ပြီးဒီဗီဒီယိုလေးကိုလည်း share ပေးကြပါဦးလို့ပြောရင်းနဲ့ညီကုန်းချုပ်လိုက်ရပါတယ်ခင်ဗျာ။